အားလုံးပဲမင်္ဂလာပါရှင် Burmese USA channel လေးရနေပြီးတော့ပြန်လည်နှုတ်ဆက်တာလိုက်ပါတယ်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့စင်ကာပူနိုင်ငံကနေပြီးတော့ US နိုင်ငံကို US visit visa ပေါ့နော်မြန်မာပြည်နိုင်ငံသားတယောက်အနေနဲ့မြန်မာ passport အနေနဲ့ဘယ်လိုလျှောက်လဲပေါ့နော်ဘယ်လိုလျှောက်သွားလဲဘယ်လိုအောင်နိုင်လဲဆိုတဲ့အကြောင်းအရာလေးကိုတွေးမှတ်တမ်းလေးရနေပြီးတော့ထုတ်နှုတ်ပြီးတော့ပြပြပေးသွားမယ်ကျမမိတ်ဆွေစင်ကာပူကနေပြီးတော့ US ကိုလာလဲတဲ့အကိုကြီးကသူကနေပြီးတော့သူပြောပြတဲ့ဒီ tips တွေပေါ့နော်ဒီUS Embassy စင်ကာပူမှာရှိတဲ့ US Embassy ကိုဝင်လို့ရှင်ကြုံတွေ့နိုင်တဲ့ဟာတွေပြောပြထားတဲ့မေးထားတဲ့အဲ့အကြောင်းအရာလေးတွေကျွန်မအခုပြောပြပြီးတော့မှဖြစ်တဲ့ကြောင့်မလို့ဗီဒီယိုလေးကိုနောက်ဆုံးထိကြည့်ပေးပါစင်ကာပူမှာ visa သူဘယ်လိုမျိုးပဲ website ကိုသွားပြီးတော့ visa ဘယ်လိုလျှောက်ခဲ့လဲဆိုတဲ့အကြောင်းအရာလေးလည်းပါဝင်မှာဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့ကြည့်ရအောင်ကျမရဲ့ Burmese USA channel လေးမှာဆိုလို့ရှိရင် America မှာ income မျိုးဝယ်ပြီးွားပြီဆိုရင် property tax ကိုဘယ်လိုဆောင်ရလဲပြီးတော့ American T ကိုဘယ်လိုထိုးရလဲဘယ်လို scan ဖတ်ပြီးတော့ပေါက်မပေါက်စစ်လို့ရလဲပေါ့နော်ပြီးတော့ America မှာချိန်၄မျိုးရှိရဲဘာကြောက်လဲဘယ် state တွေကပဲအချိန်နေလဲ credit ကအကြောင်းနေ American citizen ကသူတို့ဆွေမျိုးတွေကိုဘယ်လိုခေါ်လို့ရလဲဘယ်သူတွေရဲ့ citizen ဖြစ်နိုင်လဲအကြောင်းအရာတွေအများကြီးရှိတဲ့အတွက်ကြောင့်မလို့ channel လေးကို subscribe လေးလုပ်ထားပြီးဖို့လိုပါတယ်ပြီးတော့ဒီဗီဒီယိုလေးကိုလည်းဆုံးအောင်ကြည့်ပြီးတော့အဆင်ပြေဆို like လေးလုပ်ထားပေးပါရှင်ကျမအဲ့မိတ်ဆွေအကိုနဲ့တွေ့တော့ပေါ့နော်အပြင်မှာလည်းဖြစ်နေ public လည်းဖြစ်နေတဲ့အခါကျတော့ကျမဗီဒီယိုတွေပိုင်းလည်းရိုက်ဖို့ခွင့်မသားဘူးဒီလိုပဲသူပြောတဲ့ဟာလေးကိုကျမမှတ်သားပြီးတော့ပေါ့နော်အခုကျမတေချာရေးထားပြီးတော့မှတ်သားပြီးတော့ပြီးကျမမမှတ်မိတော့ဘူးဆိုလည်းသူအခုစင်ကာပူသူကပြန်ရောက်သွားပြီဆိုတော့သူမေးပြီးတော့ကျမတေချာစီရင်ပြုစုပြီးလုပ်ပေးတဲ့ဗီဒီယိုလေးဖြစ်ပါတယ်ပြီးတော့ personally ပေါ့နော်ဒါလူတိုင်းသူကဒီလိုလုပ်လိုက်လို့နောက်တစ်ယောက်ကလည်းဒီလိုဖြစ်ရမယ်ယူတော့မဟုတ်ဘူးပေါ့နော်ကိုကဘာပြမျက်တပင်နေနဲ့သူများကဒီလိုလုပ်သွားတဲ့အောင်မြင်နေငါဆိုဘယ်လိုလုပ်မယ်ဒါမျိုးလေးစဉ်းစားနိုင်ဖို့ကိုရည်ရွယ်ပြီးတော့ကျမတို့ကလုပ်ပေးတဲ့ဗီဒီယိုလေးဖြစ်ပါတယ်စင်ကာပူအတွက်ပေါ့နော် ustraveldocs.com/sg ပေါ့နော်ဆိုတော့ဒီလိုပွင့်လာမယ်ဒီလိုပွင့်လာလို့ရှိရင်ပထမအဆုံးပေါ့နော်ကိုမှာရှင် create account ကိုနှိပ်ပြီးတော့ account အရင်လုပ်ရမှာပေါ့နော်ဒီမှာပုဂ္ဂရ email မထည့်ပဲနဲ့လေကိုတကယ်သုံးတဲ့အမြဲတမ်းသုံးတဲ့ email ကိုထည့်စေချင်တယ်တကယ်နာမည်လေးပေါ့နော်ဒါလည်းတကယ်နာမည်ထည့်စေချင်တယ်နောက်ပြီးတော့ password ကတော့ကိုအဆင်ပြေရဲ့ password ထည့်ပေါ့နော်ပြီးရင်ဒါလေးကိုနှိပ်ပြီးတော့ submit လုပ်လိုက်ပေါ့နော်ပြီးရင်ဆက်သွားမှာပေါ့အဲဆိုအကောင့်ပွင့်သွားပြီဒါရိုးတဲ့ Gmail အကောင့်ဖွင့်တဲ့လောက်ပါပဲမခက်ပါဘူးเนาะဒါ login ဝင်လိုက်နော် login ဝင်ပြီးတော့ဒီမှာ visa type တွေရှိတယ်ပြီးရင် visa fees တွေရှိတယ် DS160 ဆိုတဲ့form ကိုလည်းဖြည့်ရမယ်ဆိုဒီ form အတွက် information တွေပေါ့နော်ဘာတွေဘယ်လိုဖြည့်ရမလဲဆိုတော့ guideline တွေရှိတယ် visa type ကဒီမှာ non immigrant visa ရှိတယ်immigrant visa ရှိကိုကစင်ကာပူကျောင်းသူကျောင်းသားဖြစ်ဖြစ်ဒါမှမဟုတ်စင်ကာပူမှာအလုပ်လုပ်နေရင်းနဲ့ပဲဖြစ်US ကိုလာခြင်းလို့ US visit visa ရှောက်မယ်ဒါမှမဟုတ် US မှာလာပြီးကျောင်းတက်ခြင်းလို့ student visa ရှောက်မယ်ဒါမျိုး student visa တို့ visit visa တို့ကျတော့ non immigrant visa ဖြစ်ပါတယ်နော် visit ဆိုတော့ဒါ tourist လို့သဘောထားတာပေါ့နော်ပြင် business student non immigrant visa ရှောက်တယ်ဒီကျောင်းသူကျောင်းသားအနေနဲ့လာပြီးတော့ tourist အနေနဲ့ရှောက်တယ်ဆိုလို့ရှိရင်တေးကြတာတခုကတော့ visa interview မှာသူကမေးခဲ့သည်ရှိတော့ပေါ့နော်မေးဖို့လည်းများပါတယ်မေးသူတော့လေ့လာနေမှာပဲဘာလို့လေ့လာမလဲဆိုတော့ဒီမှာလာပြီးတော့ permanent နေမှာလားပြန်မှာလား visa ရှောက်တဲ့သူအတွက်ကကြတော့ America မှာလာနေမဲ့ပုံစံမျိုးဆိုသူတို့လုံးဝမကြိုက်ဘူးလုံးဝမပေးဘူးเนาะ Okay ဒီမှာ visa fees တွေကိုကြည့်လိုက်မယ်ပေါ့နော် visa fees တွေဆိုရင်ဒါ business or tourist visa ဆိုလို့ရှိရင် US ဒေါ်လာအနေနဲ့ဆိုရင်ဒေါ်လာ160ကျတယ်စင်ကာပူဒေါ်လာနဲ့ဆိုရင်224ဒေါ်လာကျတယ်အဲ့ visa B visa လို့ခေါ်တယ်ပေါ့နော် student visa အနေနဲ့ဆိုလို့ရှိရင် F visa လို့ခေါ်တယ်ဈေးကတော့အတူတူပဲเนาะအဲ့လိုမျိုးအသီးသီးပေါ့နော်နောက်တစ်ခုက bank and payment options တဲ့เนาะ overview fee payment options scheduling your interview ဒီမှာတစ်ခုချင်းစီဖတ်သွားလို့ရပါတယ်ဘယ်လိုပေးမလဲပေါ့เนาะဒီမှာသူကရေးထားတယ် electronic fund transfer နဲ့ပေးလို့ရတယ်စင်ကာပူကလူတွေဆိုတာကျွန်မအများကြီးဖတ်ပြစရာမလိုပါဘူးเนาะစင်ကာပူ bank account ကိုသွားပြီးတော့ကိုဘယ်သူ့ကိုပေးခြင်းလဲဆိုရယ် beneficiary detail ကိုသိချ
ထဲပေါ့နော်ထဲပါတဲ့နော် okay ပြီးရင်ဒီမှာ SGD only တဲ့ do not pay in US dollar အဲ့ဒီလိုမျိုး instruction တွေကကိုယ့်ကိုသေချာဖတ်ပါနော်Singapore dollar only ပေးရပါမယ်နော်ဒီ US embassy ကိုပေးရပါဒါပေမဲ့ Singapore မှာရှိ US embassy ကြောင့် Singapore dollar only လက်ခံပါတယ်တဲ့ကျမနဲ့ခင်နေပေါ့နော်ဒီရောက်မှခင်သွားတာအမေရိကကိုသူကလာလေတယ်သူစင်ကာပူမှာရှိတဲ့အရက်ကိုပါလေသူကအလုပ်လုပ်နေရစင်ကာပူမှာအလုပ်လုပ်တာလေနှစ်ကျော်ကြာပြီပေါ့နော်ကြာပြီသူအလုပ်လုပ်တဲ့ဒီ field ကလည်း accounting field မှာအလုပ်လုပ်တယ်စင်ကာပူမှာကျမမြင်ခဲ့ဘူးတာကသူနာပြုတွေအများကြီးမြင်ခဲ့ဘူးတယ်တကယ် professional တွေနဲ့လာပေါ့နော်ပြီးတော့engineering တွေအများကြီးမြင်ခဲ့ဘူးတယ်ပြီး accounting တို့ computer software ဘိုင်းဆိုင်ရာ network ဘိုင်းဆိုင်ရာသူတွေအများကြီးရှိရပေါ့နော်မြန်မာပြည်သားတွေကသူတို့ဆိုလို့ရှိရင်အဲ့မှာစင်ကာပူမှာနေပြီးကြာနေပြီပေါ့အဲ့တော့သူတို့ကအလုပ်လဲခိုင်မာတယ်ကြာနေပြီအဲ့လိုလူမျိုးတွေဆိုရင်ရှားနိုင်ဖို့အခွင့်အရေးများတယ်လို့ကျွန်မထင်ပါတယ်ဒါ visit visa ပေါ့နော်သူကဒီကို visit လုပ်ဖို့လာတယ်အဲ့ကိုရ visit လုပ်ဖို့လာတော့ဒီတိုင်းလျှောက်သွားတာပေါ့နော်ကျမကိုသူဘယ်လိုလုပ်ရမလဲဆိုတာပြောပြပြီးသားကျမတို့ဒီမှာလက်တွေ့အနေနဲ့ဒါလေးတွေတခါတည်းဖတ်ပြရင်းနဲ့ပြောပြသွားတာပါအဲ့တော့သူပြောတာကပတ်စံပေးရတယ်ပေးပြီးတာနဲ့ schedule လုပ်လို့ရပြီเนาะဘယ်နေ့ကိုvisa ဖြည့်ခြင်းပါတယ်ပေါ့နော်ကိုလိုချင်တဲ့ date မဟုတ်ဘူးသူတို့မှာရှိတဲ့ available date ကိုပဲကိုကရပါတယ်အဲ့မှာရွေးရပါတယ်เนาะကိုကဥပမာအခုဆိုရင်November ဆိုတော့ကိုက America ကို December လောက်လာလဲခြင်းတယ်ဒါပေမဲ့သူတို့မှာ December ရှိခြင်းမရှိမယ် June လောက်လည်းဖြစ်ခြင်းဖြစ်လိမ့်မယ်နော်သူတို့ရဲ့ရှိတဲ့ဟာကိုကယူရတာဖြစ်တာပေါ့နော်သူတို့ရဲ့ရှိတဲ့ interview date ကိုလို့ယူရတာပေါ့ interview ရပြီးတော့ရပြီ visa ရပြီဆို visa ရပြီးနောက်နေ့ကထွက်လာလို့ရပြီလေနော်ဆိုတော့ပြောချင်တာကကိုကဒီဘက်ကို December လာစနိုးတွေကြီးဖို့လာခြင်းတယ်ပဲဖြစ်လာခြင်းတယ်ဆိုပေမဲ့လည်းသူတို့ကပေးမှရမှာ appointment တော့တွေ့ဖို့ schedule ကတခါလေးကြာရင်ကိုလိုချင်တဲ့ date မရတတ်ဘူးပေါ့နော် okay အဲ့ဒါကိုရအောင်ဘယ်လိုလုပ်ရမလဲဆိုတာလည်းကျွန်မခဏနေပြောပြပေးပါမယ်အဲ့ဒါတော့အဲ့ဒီဒီကိုလာလေတဲ့အကိုကြီးပြောပြပေးတဲ့ tips လေးကိုကျွန်မပြန်ပြီးဝင်ငါပေးပါမယ်နော်ဒါလေးကိုဆက်ပြီးတော့ဖတ်ရအောင်ဒါမှမဟုတ်ပတ်စံသွားပြီးပေးလေရတယ်တဲ့ VSF Global ကိုပေါ့နော်ကဲလို့ပတ်စံပေးမယ်ဆိုလို့ရှင် proceed to နော်ပတ်စံပေးမယ်ပါပေါ့နော်ဒီကလိပ်စာဖြစ်ပါတယ် VSF Global ကကြတော့ဒီနေရာမှာတည်ရှိပါတယ်သူရဲ့ location อ่ะเนาะအဲ့စင်ကာပူဘယ်နေရာမှာရှိလဲပေါ့เนาะဆိုရင်ဘယ် MRT နဲ့နီးလဲတွေကျွန်တော်တို့မသိဘူးဒါလေးနည်းနည်းစုံစမ်းလိုက်ပေါ့เนาะ okay အဲ့တော့ကိုက VSF Global မှာသွားပြီးတော့ကိုယ်တိုင်ပေါ့เนาะဒီမှာတို့လားဒီလိပ်စာမှာကိုယ်တိုင်သွားပြီးပတ်စံပေးရဆိုလို့ရှိရင်တရက်ထဲမှာပဲinterview date ကို schedule လုပ်လို့ receipt ကိုရပြီပေါ့ receipt ရလို့ရှိရင် interview date ကိုbooking လုပ်လို့ရပါပြီ anytime after 12 noon on the business day after the date of payment ကိုပတ်စံပေးပြီးတာနဲ့12နာရီကျော်တာနဲ့နေ့လယ်12နာရီကျော်တာနဲ့ booking စားလုပ်လို့ရပါပြီဒီ EFT နဲ့ကိုယ့်ရဲ့ mobile banking နဲ့အတိုင်းသွားမယ်ဆိုလို့ရှိရင်ပထမနေ့လေးပေါ့နော်အဲ့ဒါဆိုလို့ရှိရင် date of next banking day ကိုကinternet ကနေပြီးတော့ကို banking mobile banking system နဲ့ဆိုတော့ည7:00 နာရီလောက်မှာကိုပေးလိုက်တယ်ပဲဆိုပါဆိုရင်ဘဏ်ဖွင့်ပြီးတော့နောက်တစ်နေ့ဘဏ်ဖွင့်တဲ့ရက်ပေါ့နော်ဘဏ်ဖွင့်တဲ့ရက်မှာရပါပြီတဲ့အဲ့ကြလို့ရှင် after 5 p.m. on the business day after date of payment ဒီနေ့ပေးရဆိုရင်ဒီနေ့ after 5 p.m. မှာကို booking စားလုပ်လို့ရပါပြီ okay အဲ့တော့အဲ့အကိုပြောသွားတာကတော့ပထမဦးဆုံးသူကအဲ့ website ကိုသွားတယ် sign in လုပ်ရတယ်ပေါ့နော် website ကိုသွားပြီး sign in လုပ်ရတယ် DS160 form ကိုဖြည့်ရတယ် DS160 form ကိုဖြည့်တဲ့အခါမှာတိတိကျကျဖြည့်ရမယ်ကိုယ့်ရဲ့နာမည်လွဲမှားမှုမရှိအောင်အထူးသဖြင့်ကpassport ကင်ထားပြီလေဟုတ်တယ်မလားဒါ interview သွားဝင်ပြီဆိုတော့ passport ရဲ့နာမည်စလုံးပေါင်းအရ first name last name အရမမှားအောင် date of birth မမှားအောင်တိတိကျကျရေးရမယ်ပြီးတော့သူဒီပေးသွားတာကြတော့ ATS 160 form ကိုဖြည့်ရခါမှာခုနလိုတိတိကျကျဖြည့်ရမှာလည်းဖြစ်တယ်လို့မှန်မှန်ကန်ကန်တိတိကျဖြစ်ဖို့လည်းလိုတယ်လို့မြန်ဖို့လည်းလိုတယ်အရင်မြန်တာမဟုတ်ပဲမဲ့လေ9မိနစ်10မိနစ်လောက်ဆိုသူက log out ဖြစ်သွားကိုကစာရွက်စာတမ်းနေရှာနေရကြာနေရဆိုလို့ရှင် save လုပ်ပါเนาะသူက pages တွေအများကြီးရှိရပေါ့เนาะအဲ့ဒီမှာ save လုပ်ပါ save မလုပ်ဘူးဆိုလို့ရှင်လေသူကပြန်ပြီးတော့ပြန်ဖြည့်ရတာမျိုးဖြစ်တယ်ပေါ့เนาะဆိုတော့ဟွာပေါ့ log out လုပ်ပလိုက်တယ်ကိုဆိုတော့ save လုပ်ပါ save လုပ်မှဒါ
ထပ်မဖြစ်ရတော့မှဖြစ်ပါတယ်ပြီးတော့နှစ်ခါပြန်ဖြစ်ပါဖြစ်ဆိုတော့လူကလောပြီးတော့ပူထူပြီးတော့လေဟိုဖြစ်သွားမှာဆိုလို့မှားသွားမှာဆိုတဲ့ appointment ယူဖို့ schedule ယူလုပ်ဖို့ပေါ့နော် appointment ကိုဒါ schedule လုပ်ဖို့ကို time slot တွေကထွက်လာတယ်အဲ့ဒီမှာအနည်းဆက်ဆုံး time slot တစ်ခုကိုယူလိုက်ပါပြီးအဲ့ဒီ time ကိုပဲသွားပေါ့နော်ကိုသွားလဲခြင်းတဲ့အကြောင်းအရာကပေါ့နော်ဒီကိုသွားလဲတဲ့သူရဲ့ဒီကျမ်းမာရေးပြဿနာပဲဖြစ်ဖြစ်ဒါမှမဟုတ် funeral တို့ပေါ့နော်အဲ့လိုမျိုးဒီအာတုဘလိုမျိုးအကြောင်းအရာဖြစ်ဖြစ်အဲ့လိုဆိုလို့ရှိရင်မြန်မြန်ရတတ်ပါတယ်ပေါ့နော်ဒါကတော့သူတို့ရဲ့သဘောပဲကိုကလည်းစာပဲဆိုင်တေချာပြနိုင်ရင်ပေါ့အဲ့တော့အဲ့အကိုကအကြံပေးသွားတာကိုယုံကြည်ရဖះကိုပေါ့နော်ဖះရှိခိုးပါဆူတောင်းမှာယုံကြည်နေပါပဲဆိုကိုယုံကြည်ရဖះကိုကဆူတောင်းတဲ့အခါမှာတခြား worry တိတ်မရှိတော့ပဲねပေါ့နော်ဒီ focus ဒီ praying တခုမှာပဲ focus လုပ်နေရဆိုတဲ့အခါကျတော့ဟိုမလိုလားအပ်တဲ့ဒီဟိုanxious ဖြစ်တာတွေ nervous ဖြစ်တာတွေမရှိတော့ဘူးပေါ့နော်အဲ့ဒါလေးကိုတေချာလုပ်ပါတဲ့ဘာဖြစ်လို့ဆိုတော့တကယ်ကန်က90ခန်းတော့ကြောဆိုင်နေတယ် counselor ပေါ်မှာပဲမူတည်တယ်သူတို့စိတ်ထဲမှာဒီလူကိုသွားစေချင်တယ်ဆိုသူတို့သွားတယ်အဲ့လိုမျိုးပေါ့နော်ဆိုတော့အဓိကတော့non immigrant visa ဆိုတာကဟိုဘက်ကိုသွားလေတာဖြစ်တဲ့အတွက်ကြောင့်မလို့ចောင်းသူចောင်းသားဆိုလဲចောင်းတော့တက်တာဖြစ်တဲ့အတွက်ကြောင့်မလို့ပြန်လာပါမယ်ဆိုတဲ့အထောက်အထားခိုင်လုံရေးပြန်လာမယ်လို့သူတို့ထင်ရင်သူတို့ပေးပါတယ်ပြီးတော့စိတ်ကိုတည်ငြိမ်ထားပေါ့နော်စိတ်တည်ငြိမ်ဖို့ဆိုတာကလည်းတကယ်တမ်းကကိုမလုပ်ဘူးတဲ့အရာတခုကိုလုပ်ရမယ်ဆိုရင်ဘာပြောစိတ်လှုပ်ရှားကြတာပဲဆိုတော့ preparation တွေအများကြီးလိုတယ်အခုလိုမျိုးကျွန်မဗီဒီယိုလိုမျိုးဗီဒီယိုလေးတွေကြည့်ချင်အားဖြင့်လဲကိုကပြင်ဆင်လို့ရတယ်အဲ့ဒါမှအဲ့လိုပြင်ဆင်တာလို့ရှိရင်သိထားပြီးသားဖြစ်တဲ့ကြောင့်မလို့ကိုက calm down နည်းနည်းလုပ်လို့ရတယ်ပေါ့နော်ဘာမှသူနဲ့ကျွန်မတွေ့တယ်စကားလက်ဆုံးပြောဖြစ်တယ်ပေါ့နော်သူတကယ်ရတာတော့စက်တင်ဘာကလေးကဗီဇာကိုရတာဖြစ်တယ်ဆိုတော့သူကတကယ်တမ်းကစက်တင်ဘာမှာလာချင်တာတကယ်တမ်းကပထမသူ booking လုပ်လိုက်တုန်းကနောက်နှစ်ကြာတော့မှအင်တာဗျူးရမှာเนาะအောင်နာပါထားเนาะခုနကကျွန်မပြောသလိုအင်တာဗျူးဒိတ်ရဖို့အောင်တော်နောက်နှစ်ထဲမှာဖြစ်နေနောက်နှစ်ဧပြီလောက်မှာဖြစ်နေဒါပေမဲ့သူကလာချင်တာဒီနှစ်ထဲမှာလာချင်တာဆိုတော့ဒီနှစ်ထဲမှာလာဖို့အကြောင်းဖန်တာပေါ့เนาะသူလာတွေ့ရမယ်သူတယောက်ကဆိုတော့ဘာလုပ်လဲဆိုသူရဲ့ဒီအကြံပေးချက်တစ်ခုကကြတော့မနက်စောစောပေါ့နော်မနက်6နာရီလောက်ဆိုလို့ရှိရင်အဲ့ဒီ login ကိုပြန်ဝင်ပါတဲ့ဒီဒါဖုန်းနဲ့ပဲဖြစ်ပေါ့နော်ဖုန်းနဲ့ပဲဖြစ်ဒါတော့ကွန်ပျူတာနဲ့ပေါ့ဒီ login ကိုပြန်ဝင်ပြီးတော့ဒီ schedule booking လုပ်တဲ့ booking လုပ်တဲ့ဒီနေရာပေါ့အဲ့မှာသွားပြီးတော့ပြန်ကြည့်နောက်ပြန်ကြည့်ဥပမာသူ့တော်မှာကြတော့အခု September မှာသူက visa ရရပြောရမလားဒါပေမဲ့သူ့တော်က April မှာနောက်နှစ် April 2023မှာ appointment ရတော့အဲ့ရတဲ့ appointment ကိုသူအရင်ယူလိုက်တယ်ယူပြီးတော့မှသူမနေ့6နာရီလောက်ဆိုရင်အိယာထားပြီးစောထားပြီးတော့ပြန်ပြီးဝင်ကြည့်လို့ရှိရင်visa appointment cancellation ဖြစ်လို့ပဲဖြစ်ဘလို့ပဲဖြစ်သူကအဲ့မှာvisa slot လေးတွေပေါ့နော်ဒီ appointment slot လေးတွေပေါ့ appointment available date လေးတွေပေါ်နေတယ်ဒီမှာအဲ့ဒီဟာကိုပြန်ပြီးတော့ပြန်ပြောင်းယူလို့ရပါတယ်တဲ့လောလောဆယ်မှာတော့ကိုကြိုက်အဆင်ပြေရက်တရက်ကိုယူထားပါတော့ပတ်စံပေးပြီးသွားပြီဆိုရင်အဲ့လိုမျိုးလေးဖြစ်ပါတယ်တဲ့အဲ့တော့ visa ရပြီ sorry appointment ရပြီ okay အားလုံးပဲ visa ရစီချင်ပါတယ် okay နော် appointment ရပြီဆိုရင်ဘာတွေလုပ်ရမလဲသူဘယ်လိုမျိုးဘာတွေလုပ်ရမလဲဆိုတော့သူဘယ်လိုမျိုး experience အရာဘယ်လိုဝတ်စားသွားလဲဘယ်လိုပြောလဲဆိုတဲ့အကြောင်းလေးကျွန်မဆက်ပြီးပြောပြပေးမယ်အဆုံးထိနားထောင်ပေးပါဗီဒီယိုလေးကို like လေးမလုပ်ရသေး like လေးလုပ်ထားပေးပါ subscribe မလုပ်ရသေး subscribe လုပ်ထားပေးပါနော်အဲ့တော့ interview သွားမယ်ဆိုလို့ရှိရင်လည်းကိုကအရန်ကြီး dress up dress down ကြီးမဖြစ်ပဲနဲ့ပေါ့နော်တအားကြီးလှပပြင်ဆင်ပြီးမဟုတ်ပဲနဲ့ကိုကဒီရုံသွားလှုပ်သွားတဲ့ပုံစံမျိုးလေးပဲကိုရဲ့ဒီ normal ပဲပေါ့နော်သူကအဲ့လို normal natural ကိုကြိုက်တယ်စကားပြောရင်လည်းစက်ထားတဲ့ပုံစံမျိုးပဲ normal natural လေးအတိုင်းသူတို့မေးတာလေးကိုတေချာနားထောင်တေချာလေးဖြည့်ပြီးတော့ရိုးသားဖြည့်ရလားကြက်ပြီးဖြည့်ရလားလုံးကြက်ပြီးဖြည့်ရလားဆိုသူက experience ရှိနေတော့အရန်ကိုသိတယ်ပေါ့နော်ဆိုတော့ကိုကအရင်ဆုံးလည်းပြင်ဆင်ထားရမယ်ပြီးကိုကိုလည်း calm down လုပ်ရမယ်ကိုအရန် nervous ဖြစ်နေရင်ကိုအမှန်ပြောရင်တော့သူတို့ကဟာသူလိန်ပြောနေတယ်လို့ထင်နိုင်တယ်ပေါ့နော်အဲ့ဒါလေးတခုပြီးရင်သူဘာမေးတက်လဲဘာဖြစ်တက်လဲဆိုရဲဒီ question answer လေးတွေကို prepare လုပ်သွားပါပြင်ဆင်သွားပါပေါ့
respect ပေးပါတယ်သူ့ကိုကြည့်ပြီးတော့နားထောင်နေပါတယ်နားလည်နေပါတယ်ဆိုပြီး eye contact မျိုးလေးရှိတဲ့နဲ့ပြီးရင် DS160 ကိုဖြည့်တယ်ပေါ့နော်ဖြည့်တဲ့အခါမှာကိုကအဲ့ဖြည့်တဲ့အချက်လက်တွေကိုကိုယ်တိုင်လည်းမေးနေတတ်တယ်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါကို print out လုပ်ရင်လုပ်ဒါမှမဟုတ် scan လုပ်ရင်လုပ်မဟုတ်လို့ရှင်လည်းကိုပါဖြည့်ထားဆိုတော့ပြီးတော့လေ့ကျင့်ပြန်ချက်ထားအဲ့အကြောင်းအရာလေးတို့သူက verify ပေါ့နော်ကိုရေးထားတယ်ကိုချက်ဘာလို့ဆိုသူများဖြည့်ပေးတာလည်းဖြစ်နိုင်တယ်လေတချို့ကြတော့ agent နဲ့လုပ်တာဆိုအဲ့တော့မှန်လားဆိုတာကိုသူကမေးမှာပဲဘယ်တော့မှလည်းဘာလို့မှလည်းအစုံအဲ့ဒီဖြည့်ပြီးသားအကြောင်းအရာတွေပဲသူကကိုယ်ရုပ်ကိုကြည့်ပြီးတော့လူကိုကြည့်ပြန်မေးမှာဖြစ်တဲ့အကြောင်းမလို့အဲ့ဒါတွေကမေးနေဖြည့်က consistent ဖြစ်ရမယ်ဒီဟိုဖြည့်ထားတာနဲ့ကိုဖြည့်ရနဲ့မှန်ရမယ်ပေါ့နော်အဲ့တော့ visit visa လျှောက်တဲ့သူတွေအောင်မြင်ကြပါစေကိုကမြန်မာပြည်ကလျှောက်တာမဟုတ်ဘဲနဲ့စင်ကာပူလိုမျိုးမှာကျောင်းတက်နေရင်ဖြစ်ဖြစ်အလုပ်လုပ်နေရင်ဖြစ်ဖြစ် US ကိုလာခြင်းလို့လျှောက်တယ်ဆိုပါစို့เนาะသို့မဟုတ်ကိုကစင်ကာပူ second country အနေနဲ့တွားပြီးတော့စင်ကာပူမှာတွားလျှောက်တယ်ဆိုလို့ရှင်လည်းအောင်မြင်ကြပါစေเนาะအဲ့ဒါလေးကျွန်မဆုတောင်းပေးခြင်းနဲ့ channel လေးကို like လေး subscribe လေးလုပ်ထားပေးပါ